အလုံးမေမင်ລະပါ UK Matchday Facebook နဲ့ YouTube channel ကနေကြိုးဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့မင်းညကကြားခဲ့တဲ့ FA Cup ရဲ့ Quarter final တွေ ပွဲစဉ်ဒီအပီ semi final နဲ့ပွဲစဉ်တွေကိုတခါတည်း main tie ရေးဆွဲခဲ့ပြီးဖြစ်ပါတယ်။ကာရာဘောင်းကရဲ့ semi final နဲ့အဆင့် main မှုမှာပဲ Manchester United အသင်းကလက်ရှိ champion ပက်ဂွာဒီယိုလာရဲ့ Man City နဲ့ယှဉ်ဆိုင်ရမှာဖြစ်ပါတယ်။ Jose Mourinho ရဲ့ Tottenham Hotspur အသင်းကတော့ Championship Club Brentford နဲ့ယှဉ်ဆိုင်ရမှာပါ။ City ကတော့ပြီးခဲ့တဲ့ရာသီအပအဝင်နောက်ဆုံးပြိုင်ပွဲ3-0နဲ့ champion ဖြစ်ထားတဲ့အသင်းပါ။ ဖက်ကဂျူစီမွန်ယူရဲ့အတင်ကထော့တနန်အနေနဲ့2011ရမို့စ်နဲ့နောက်ပိုင်းပထမဆုံးဂျင်းဘိုလ်ဆွဲဖို့ပြစ်မှတ်ထားနေလို့ချాంပီယံရှစ်ကလပ်ဘရန်ဖို့ကလည်းသူတို့ကဒီဆင့်ကိုပထမဆုံးတက်ခွင့်ရတာပါမန်ချက်စတာဒါဘီနဲ့လန်ဒန်ဒါဘီနှစ်သင်းအပြိုင်မှာပါ Manchester United ရဲ့အသိန်းကောင်းဆောင်နောက်ခံလူ Harry Maguire က Man City နဲ့ EFL Cup ရဲ့ Semi Final ကိုတွေးတော့မဲ့အချိန်မှာသူကဘာပြောလဲဆိုတော့ဒီနေ့ရသည်ဟာသူတို့တွဲ Champion Cup ဖလားတစ်ခုခုကိုလက်ဝယ်ပိုင်ဆိုင်ပြီးရယူရမယ်အချိန်တန်လာပြီလို့ဆိုလိုက်ပါတယ် Everton ကိုနောက်ကျကုန်းနေနိုင်ခဲ့တဲ့ပြီးမှကျွန်တော်တို့အနေနဲ့ Champion ဖလားရဖို့အတွက်အဓိကပြတ်မှတ်ထားလာပြီဖြစ်ကြောင်းနဲ့ Manchester Derby ဘက်မှာကျွန်တော်တို့တွေနဲ့အနိုင်ရဖို့ယုံကြည်ကြောင်းဒီရသည်ဟာဆုဖလားတစ်ခုထိုက်တန်နေပြီလို့သူကပြောခဲ့တာပါ Everton ကို ဒီဘွဲမှာ United ကပြည်တွင်းပြိုင်ပွဲတွေရဲ့ဝေကွက်မှာ73ဘွဲဆက်နိုင်နေတာဟာဆိုရှာအတွက်ရော Manchester United အတွက်ရောတမကပြည်တွင်းကလပ်တွေအတွက်မှာပါဝေကွင်း73ဘွဲဆက်နေပထမဆုံးနိုင်နေအတင်းပါတောင်အမေရိကကစားသမားနှစ်ယောက်ဖြစ်တဲ့ Yarymina နဲ့ Edison Cavani ကိုဈာ်းမှာဖြစ်ရတစ်ခုဖြစ်ခဲ့တယ်미나က Cavani ရဲ့အင်းကြီးကိုဆွဲရကနေ Edison Cavani က Yarymina ကိုလေပင်းညှစ်လိုလောက်ခဲ့တဲ့အတွက် Colombia နောက်ခံလူလဲချသွားတယ်ဒါပေမဲ့ဒီဘွဲမှာ Vieira ပါဝင်ပတ်သက်မှုမရှိလို့သူကန်ကန် ဟုတ်ခဲ့တယ်လို့ဒီမဲ့ကျော်ဘောလုံးယုတ်တန်တုံးသက်သူဂေရီလိုက်နီကာကဆိုခဲ့တယ်။ဒါမဲ့ဆိုရှာကတော့ဒါသူတို့ရဲ့အရင်တုန်းကတည်းကပြိုင်ဆိုင်မှုရှိခဲ့တဲ့တောင်အမေရိကကစားမားနှစ်ယောက်ဖြစ်တဲ့အတွဲကြောင့်ခြေစစ်ပွဲတွေမှာသူတို့အချင်းချင်းတွေ့ထားပြီးဖြစ်လို့ဒါသူတို့အနေနဲ့ဒီလိုမျိုးဖြစ်ရတဲ့ဖြစ်လိရှိတဲ့ဒါသူတို့အတွက်ပြိုင်ဆိုင်မှုပြင်းထန်တဲ့အကြောင်းအရတွေဖြစ်တယ်လို့သူကအဲဒီအကြောင်းကိုတော့ညှင်းဆန်သွားတယ်။ဒါပေမဲ့ဘောလုံးတုံးသက်သူဒီအလွန်ကဗီယာတာရှိရင်ကဘာနီတယောက်တေချာပေါအနီးပြတ်ကတ်နဲ့ထောက်ခံရနိုင်မယ်ဆိုပြီးဆိုခဲ့တာပါ။ United အသင်းဟာ 4A Queen's Exam မှာ Jesse Lingard ရဲ့စာချုပ်သက်တမ်းကိုတိုးလိုက်ပြီးဖြစ်ပါတယ်။အဓိကက Lingard ဟာ2022ခုနှစ်မှာစာချုပ်သက်တမ်းကုန်ဆုံးမှာဖြစ်ပေမဲ့ Manchester United နဲ့သူတို့နဲ့ချုပ်ဆိုထားတဲ့စာချုပ်ရတနည်းထပ်တိုးလို့ရမယ်ဆိုတဲ့သဘောတူညီမှုပါရှိတဲ့အတွက် 2022ခုနှစ်တီတူကိုတဒံတိုးလိုက်တယ်။ယာဒီကုံမာတော့သူ့ကိုရောင်းချဖို့ပြင်ဆင်လာကြောင်းစာချုပ်တက်တက်တိုးလိုက်တာဖြစ်ပါတယ်။မန်ချက်စတာယူနိုက်တက်နဲ့အင်္ဂလန်လေဝေးစင်ရဲ့ကစားမဟောင်းလည်းဖြစ်တဲ့အသိန်းကောင်းဆောင်ဟောင်းဝင်းရူနီကဒါဘီကောင်တီအသိန်းကိုနီးပြားဖြစ်ခြိုက်တွင်နေတဲ့အချိန်ယူနိုက်တက်ရဲ့နောက်ခံလူသူ့ရဲ့အသိန်းပေါ်ဟောင်းဖြစ်တဲ့ဖီးလ်ဂျွန်ကိုခေါ်ခြင်းနဲ့ဒါဘီအသိန်းကလက်ရှိမှာချန်ပီယံရှစ်မှာရုံးကန်နေရပြီးတော့တမဆင်ရအောင်ဂျိုးပတ်နေတဲ့အချိန်ရူနီကသူ့ရဲ့အသိန်းပေါ်ဟောင်းကိုဒါဘီအတွက်ပြန်လဲခေါ်ယူဖို့ကြိုးပမ်းနေတယ်လို့ဆိုရပါတယ်။တခါတော့တန်ဟော ospa ရဲ့နီးပြဂျိုဆေးမော်ညူကလည်းဒီစတိုးစီးတီးကိုနိုင်ခဲ့တဲ့ဘွဲ့မှာကွင်းလေကစားမှဒယ်လီအယ်လီအနေနဲ့သူ့ရဲ့ဖြည့်ရဒီကိုမော်ညူကဒေါ်လာထွက်နေတဲ့ကစားမှတွေဟာကွင်းထဲမှာဂိုးရပေါအတွက်ခရီးမလောက်ပဲပြင်ပမှာပဲပြက်သနာတွေကိုခရီးလုပ်နေကြတဲ့ဒါဟာအမတန်စိတ်ပြက်ဖို့ကောင်းနေဆိုပြီးတော့ဒယ်လီအယ်လီရဲ့ဖြည့်ရကိုပြောခဲ့တာပါအဲ့ဘွဲ့မှာအလီကိုတိုင်ကသူ့ကိုလူစားလေးကြီးတဲ့အတွက်ဒေါ်လာထွက်ရရှိနေပြီးတော့မော်ညူကပြန်လေတုံပြန်ပြောကြားခဲ့တာပါလက်ရှိမှာတော့ဒယ်လီအယ်လီကိုတိုင်ကဒီနေ့ရက်လေးမော်ညူရဲ့အသင်းမှာဖလား ငါးပွဲသာပါဝင်ခွင့်ရရှိပြီးအပင်းကထွက်ခွာဖို့ခြေပန်းဆန်းနေသူလေဖြစ်ပါတယ်ဂျိုးဆေးဟာဒီနေ့ရတီအတွင်းမှာပရီးမီးယားလိဆူဖလာဟာသူတို့အတွက်ခက်ခဲနိုင်ပေမယ့် EFA ကကတော့သူတို့အတွက်မျှော်လင့်ချက်ရှိတဲ့အဓိကပြတ်မှတ်ထားတဲ့ဆူဖလာလို့ဆိုလိုက်ပါတယ် EFA ကရဲ့ semi final အဆင့်မှာ London Club, Brentford နဲ့ယှဉ်ဆိုင်ရမယ်ဂျိုးဆေးမွန်ယူက သူတို့အသင်းအင်းနေနောက်ဆုံးတတ်ဖို့အချိန်နေကောင်းနိုင်ပြီမြေယာဒီမှာသူတို့တို့အဓိကပြင်မက EFA ကလို့ဆိုလိုက်တပါမော်ရီနိုကိုယ်တိုင်က EFA ကမှာ၄ချိန်ချန်ပီယံဖြစ်ပူးတာလေဖြစ်ပါတယ်နမေကျော် PSG အသင်းကလည်းသူရဲ့နီးပြာ Thomas Tuchel ကိုယာဒူကထုတ်ပယ်လိုက်ပြီဖြစ်ပါတယ် Thomas Tuchel ကတော့ပြီးခဲ့နေကဂိုးပြတ်နိုင်ခဲ့ပြီမြေလေချန်ပီယံလိပြောင်းပွဲမှာ struggle ဖြစ်နေတဲ့အချိန်နောက်ဆုံးကပြင်တိလီမသေချာပေါက် ပြပြတတအူဆောင်နိုင်ရမယ့်အစားလီယွန်နဲ့လိုင်လီတို့ရဲ့နောက်မှာတမတ်အကွာနဲ့ရှိနေပြီးတော့ဒီနေ့ရာသီမှာယုံကန့်နေရမှုကြောင့်သူ့ကိုယာဒူကထုတ်ပယ်မှုဆုံးဖြတ်ခဲ့တယ်လို့ဆိုတာပါ PSG ကဒီတစ်ပတ်ကစားခဲ့တဲ့ဘေဂိုငုံမရှိနဲ့နိုင်ခဲ့တဲ့ပွဲကြီးပထမပိုင်းမှာတင်အသည့်ရဲ့အားကစားဒရိုက်တာဖြစ်သူလီယိုနာဒိုကိုလိုင်ကဖုန်းဆက်ပြီးတော့မင်းဟာယာဒူအတွက်ဆက်ရှိမှာမဟုတ်ဘူးလို့အသိပေးခဲ့တယ်လို့ဂျာမန်မီဒီယာတွေကဖော်ပြထားပြီးတော့ PSG ကတော့သူ့ကိုယာဒူကထုတ်ပယ်လိုက်ပြီဖြစ်ပါတယ်ဗြိတိန်နိုင်ငံမှာတော့ဂျမန်ရေးဝန်ကြီးကနေထုတ်ပြန်တဲ့အသည့်တတ်မှတ်ချက် ဒီကနေ့မှာအထူးပြင်းအင်္ဂလန်နိုင်ငံမျိုးတို့ချို့မှာ TR4 လို့ခေါ်တဲ့လော့ဒ်ဒေါင်းဥပဒေကိုပြဋ္ဌာန်းလိုက်ပြီးဖြစ်ပါတယ်။ဆိုတော့ဒါဗြိတိန်အတွင်းမှာအဓိကမြို့ကြီးတွေတတော်များများကို TR4 ဖြစ်သတ်မှတ်ထားလို့လန်ဒန်မြို့လည်းအပါအဝင်ပါလန်ဒန်ဆိုရင် ဒီအဆင့်လေးသတ်မှတ်ချက်နဲ့လော့ကဒေါင်းချထားတဲ့အတัวလန်ဒန်မျိုးကန်ကလပ်ဒီအားလုံးဟာကိုဗစ် test ကိုတပတ်တွဲမှာနှစ်ကြိမ်ထိစစ်ဆေးရမယ်လို့ပြောထားတယ်။ဒါပေမဲ့လီဗာပူးနဲ့တောင်ပိုင်းက Brighton တို့ Southampton တို့ကတော့ TR2 အဖြစ်သတ်မှတ်ခံထားရဆဲဖြစ်လို့ပြည်သက်2000စီပဝင်ခွင့်ရရှိအောင်ပဲလို့သူကထုတ်ပြန်ခဲ့တာပါ။တစ်ခါ Juventus အသင်းကလည်း Arsenal ရဲ့တိုက်စစ်မှု Alexander Lacazette ကိုခေါ်ယူဖို့စိတ်ဝင်စားနေတယ်လို့ဆိုပါတယ်။ပြီးခဲ့တဲ့ညကဒီအပြောင်းအရွှေ့တွေက Lacazette ကိုခေါ်ဖို့ကြိုးပမ်းနေတဲ့ Juventus ကထပ်ပြီးတော့စောင်းရတီပြောင်းရှိမှာခေါ်ကျင်တယ်လာကဇက်ကိုသူ့ရဲ့တောင်ပံကစားသမားဒေါဂလက်ဂိုစတာနဲ့အလိုက်ပေးပြီးကန်လန်ချင်တဲ့အနေအထားမျိုးရှိတယ်လို့အီတလီမီဒီယာတွေမှာဖော်ပြထားပြီးတော့အာဆင်နယ်ရဲ့စုံဖက်ချက်ကိုစောင့်မယ်လို့ဆိုလိုက်ပါတယ်အချိန်တည်းမှာပဲမီခဲအာတီတာကအာဆင်နယ်အသင်းအတွက်ကစားသမားတစ်တွေကိုခေါ်ယူဖို့ကြိုးပမ်းနေတဲ့အချိန် ရီယယ်မက်ထရစ်ရဲ့လူငယ်တောင်းပန်ကစားမဗီနီရှက်ဂျူနီယာကိုအငှားနဲ့ခေါ်ဖို့လုပ်နေတယ်လို့ဆိုပါတယ်။အာဆင်နယ်ဟာအစောပိုင်းတုန်းကတော့ရီယယ်ရဲ့ကွင်းလယ်ကစားမအစ်စကိုကိုခေါ်ဖို့ပြစ်မှတ်ထားခဲ့ပေမဲ့ကစားမကိုခေါ်ဖို့မဆုံးဖြတ်ခဲ့ပဲဗီနီရှက်ဂျူနီယာကိုသာအငှားနဲ့ခေါ်သွာမယ်လို့ဆိုတာပါ။အစ်စကိုကိုနိုင်ကတော့ရီယယ်မက်ထရစ်ကနေထွက်ခွာခဲ့ရင်စီဒီကလပ်ဂျူဘန်ဒက်စ်ကိုပြောင်းရွှေ့ပွဲရှိတယ်လို့သတင်းတွေမှာပေါ်ပြထားပါတယ်။ဝက်စ်ဘရွန်းရဲ့ပူပူနွေးနွေးနီးပြသစ်ဖြစ်လာပြီးတော့ပရီးမီးယားလိဂ်မှာအတွေ့အကြုံရှိတဲ့နီးပြကြီးဖြစ်တဲ့ဆမ်အလာဒရိုက်ကအာ အသင်းဟာသူတို့ရဲ့တန်းစဉ်စုံကပြိုင်ပတ်ဖြစ်တယ်လို့ဆိုလိုက်ပါတယ်အဓိကကလက်ရှိအချိန်လေးကိုကြည့်ပြီးတော့အာဆင်နယ်အသင်းဖြစ်နေတဲ့ပုံစံတွေကိုကျွန်တော်တို့ကစားမားတွေကဝမ်းသာနေကြတာပါသူတို့အသင်းကြာဆင်းလာမှုကိုနမူနာယူပြီးဝက်စပွန်ရဲ့ရက်တီမှုကိုဒီထက်ပိုမြအောင်ကြိုးစားသွားမယ်လို့ဆိုထားတယ်ဒါအပြင်လာမယ့်တပတ်ကျော်အတွင်မှာကစားမယ့်မြောက်လန်ဒန်ကအာဆင်နယ်ရဲ့ကိုင်းမှာတော့သူတို့အနေနဲ့အနိုင်ယူပြီးတော့တန်းစဉ်စုံကအသင်းတွေကနေလွတ်အောင်ခြေပန်းသွားမယ်လို့ဘစ်ဆန်ကဆိုခဲ့ပြီးအာဆင်နယ်ဟာသူတို့ရဲ့တန်းစဉ်စုံပြိုင်ပတ် ဒေလိုအတီးပြုတ်ခဲ့တာပါလတ်ရှိမှာတော့ဘာစီလိုနာအသင်းကအာစနယ်အသင်းရဲ့နောက်ခံလူမူစတာဖီကိုခေါ်ဖို့ကြိုးပမ်းနေပါတယ်မူစတာဖီရဲ့အေဂျင့်ဖြစ်သူနဲ့ဘာစီလိုနာအသင်းတာဝန်ရှိသူတွေတွေ့ဆုံခဲ့ပြီးပြီလို့သတင်းတွေထွက်ပေါ်ခဲ့ပြီးတဲ့နောက်ဘာစီလိုနာအသင်းကအရှင်ဟုန်မြင့်ကြိုးပမ်းနေတာပါအဲဂ်ဇာမာကိုရိုင်းကယာဒီကုံမာအသင်းကထွက်ခွာတော့မှာလဲဖြစ်ပါတယ်အာစနယ်အသင်းရဲ့ကွင်းလယ်ကစားသမားအူဇီကတော့လတ်ရှိမှာပြက်တနာတွေများစွာနဲ့ရှုံးပွဲတွေဆက်ပြီးတော့အခြေအနေဆိုးနေတဲ့သူ့ရဲ့အသင်းကိုဖြစ်နိုင်ရင်သူ့အနေနဲ့ကူညီခြင်းနဲ့လို့ဆိုလိုက်ပါတယ်ကွင်းပင်းမှာသူ့နဲ့ နဲ့ကူညီရတာထက်ခွင်းထဲမှာသူကူညီခွင့်ကိုလိုလားတယ်လို့ပြောပြီးတော့တကယ်လို့လိုအပ်ခဲ့ရင်အသင့်ရှိနေအောင်သူဘက်ကဂျိုတင်ပြင်ဆင်လက်ချင်နေတယ်လို့ဆိုလိုက်ပါတယ်။အဲကချယ်လ်ဆီးအသင်းကလည်းကစားမတီဒီကူခေါ်ဖို့လုပ်နေတဲ့အချိန်ဘရီရှာဒော့မန်ရဲ့တိုက်စစ်မှူးဟာလန်နဲ့ဝက်ဆိုင်းရဲ့ကွင်းလယ်ကစားသမားဒန်ကလန်ရိုက်ကိုပြစ်မှတ်ထားနေတယ်။ဆိုတော့ထိုက်တန်းကစားမနှစ်ယောက်ကိုခေါ်ဖို့လုပ်တဲ့ခါမှာချယ်လ်ဆီးဘက်ကကစားမ5ယောက်လောက်ကိုရောင်းထုတ်ဖို့လုပ်နေတယ်။အိုက်တဲမှာရော့စ်ပါကလီရှိတယ်၊လူဒီကာရှိတယ်၊ခရစ်ရှန်ဆင်ရှိတယ်၊ပြီးတော့မာဂျိုဂျင်ဟိုရ်ရဲ့မာကော့စ် အွန်ဆိုအပါဝင်ဒန်ဒီဒရင့်ဝါတာနဲ့ဗီတိုမိုဆက်တူခုနှစ်ယောက်ကိုချယ်ဆီဘက်ကရောင်းချဖို့ပြင်ဆင်ကြပါတခါ PSG အသင်းကတော့ချယ်ဆီရဲ့နောက်ခံလူရူဒီကာကိုခေါ်ယူဖို့ဆက်တွယ်လာတယ်လို့ဆိုပါတယ်ဂစားမရဲ့အေဂျင့်နဲ့ PSG ကြားမှာဆွေးနွေးမှုပြုလုပ်ခဲ့တယ်လို့ဖော်ပြထားတယ်လို့ပြီးခဲ့တဲ့ရက်ပိုင်းအတွင်းက PSG အသင်းတောင်းရှိသူတွေကရူဒီကာရဲ့အေဂျင့်ဖြစ်သူကိုမေးမြန်းထားပြီးတော့အပြောင်းအရွှေ့ဖြစ်နိုင်ဖို့ကိုကြိုးပမ်းနေတယ်လို့ဆိုရပါချယ်ဆီဘက်ကတော့ရူဒီကာကိုလည်းရောင်းချဖို့စဉ်းစားနေမှာထဲထားတော့စောင်းရည်ဒီဈေးကွက်မှာဒီ ပြောင်းရွှေ့ဟာဖြစ်လာနိုင်ပွဲရှိပါသေးတယ်။အခါလီပါပူးတင်ကလည်းလက်ရှိမှာရေမထွေးရဲ့နောက်ခံလူမီလီထောင်းကိုခေါ်ဖို့လုပ်နေတယ်။မီလီထောင်းကိုယ်တိုင်ကပြီးခဲ့တဲ့ရာသီကပြောင်းလာခဲ့ပြီးခဲ့ကပုံမှန်ကစားကွက်မြတ်ပဲယုံကန်နေရတဲ့အတွက်ကြောင့်လီပါပူးကသူ့ကိုခေါ်ချင်တဲ့ကလော့ကိုယ်တိုင်ကသူ့ကိုစိတ်ဝင်စားနေတယ်လို့ဆိုလိုက်ပါသေးတယ်။လီပါပူးအနေနဲ့တိုက်စစ်မှူးဒီဘိုအိုရီဂီကိုလည်းရောင်းချသွားမယ်လို့ဆိုလိုက်ပါသေးတယ်။အိုရီဂီဟာလက်ရှိမှာတော့ဒီဂိုဂျူတာရောက်လာပြီးက လီဗာပူးမှာကစားကွင်းရာဖို့ခက်ခဲတဲ့အခြေဘူဘာဟန်တန်ကသူ့ကိုခေါ်ချင်တယ်။အိုဒီဂီအတွက်လီဗာပူးက55တန်းရရင်ရောင်းချသွားမယ်လို့ဆိုလိုက်ပါတယ်။ကဘာစီလိုနာအသင်းကတော့သူတို့ရဲ့လူငယ်ကစားသမားလေးရီဂီပွတ်ကိုစာချုပ်တိချုပ်ဆိုဖို့လုပ်နေပါတယ်။နောက်ရှိပါတော့မန်စီးတီးဘိုင်အပြူနေတဲ့ဘီအက်ချီတင်းတွေကခေါ်ချင်တဲ့20နှစ်အရွယ်ကစားသမားလေးကိုစာချုပ်တက်တန်းတိုးပြီးတော့ကိုမန်ကအငားချဖို့ပြင်ဆင်နေတယ်လို့ ပိုပြထားပါတယ်ဘာစီလိုနာအသင်းဘက်ကအခုလိုမျိုးဆုံးဖြတ်ချက်တွေချရတဲ့အပေါ်တချို့ကသာမားတွေကမကြည်မနဲ့ရှိနေတယ်လို့ရီကိရှူပူတိုင်ကဒီအသင်းမှသူတိုက်ပွဲဝင်သွားချင်တယ်လို့ဆိုလိုက်ပါတယ်တကဲ AC မီလန်အသင်းကလည်းလာဇီယိုကို3-2နဲ့နိုင်နေတဲ့ပွဲမှာဘာစီလိုနာအသင်းကတင်ထားတဲ့52မိနစ်ကြာဆန်ဂျီတက်ကိုချိုးလိုက်ပါတယ်မီလန်ကဒီနှစ်ရာသီတွင်း2020-21မှာပဲပွဲတိုင်းမှာ2-2အထက်တွဲနိုင်ခဲ့တဲ့ပွဲတွေတောက်လျှောက်များတယ်နှစ်ပတ်90ကြာတင်ထားတဲ့ဘာစီလိုနာရဲ့ဆန်ဂျင်ကို AC မီလန်ကချိုးခဲ့ပြီးတော့ အပွဲဆိုင်တိုင်းကိုယ်နဲ့အထက်ကိုတွေးယူနိုင်တဲ့အသင်းအပြည့်မှတန်းဝင်သွားခဲ့တာပါဒါလက်ရှိမှာတော့ AC Milan အသင်းက CD အမှတ်ပေးဇယားမှာထိပ်ဆုံးနေရာမှာရပ်တည်နေမှာ Real Madrid အသင်းရဲ့နီပြဂျီဒီဒီစီတန်းကဟိုတနေ့ကနိုင်ခဲ့တဲ့ Granada နဲ့ပွဲမှာသူရဲ့တောင်မကစားမှ Aiden Hazard ကိုမတုံးခဲ့မှုကသူကကာကွယ်ပြောကြားလိုက်ပါတယ် Real ကတော့အဲ့ပွဲမှာတကယ့်ကိုခက်ခဲတဲ့ပွဲဖြစ်လို့ တဖက်ကအက်ထက်ကိုနောက်ထပ်ဒဏ်ရာရသွားမှာဆိုရင်တွင်တွင်မသုံးခဲ့ဘူးလို့ဆိုခဲ့ပြီးတော့သူ့ကိုနောက်ပွဲစဉ်တွေမှာတော့အတိုင်းတာတစ်ခုတည်းအချိန်ပေးပြီးပြီးလဲသုံးဆွဲသွားဖို့အသင့်ရှိတယ်လို့ဆိုပါတယ်။ခါအက်တလက်တီကိုမက်ဒရစ်ရဲ့နောက်ခံလူခီရင်ထရပီယာကတော့ဆက်နေပွဲတီးတီးပွဲပယ်ခံထားရတော့မှာဖြစ်ပါတယ်။အဓိကကခီရင်ထရပီယာဟာအင်္ဂလန်ဘောလုံးဖွဲချိုး FA ရဲ့သတ်မှတ်ထားတဲ့လောင်းကစားဆိုင်ရာစည်းမျဉ်းစည်းကမ်းတွေကိုဖောက်ပြန်ခဲ့တာပါ။ တို့အနေနဲ့ထော်နာဟော့စပါမှာရှိနေတော့က FA ရဲ့စည်းမျဉ်းတွေကိုဖောက်ဖျက်ပြီးတော့လောင်စာဒိုင်တွေနဲ့ပေါင်းပတ်သက်တဲ့လောင်စာမှုတစ်ခုပြုလုပ်ခဲ့တဲ့အတွက် FA ဘက်ကစုံစမ်းစစ်ဆေးခဲ့ပြီးအချိန်တော်ကြာလေလာဆုံးဖြတ်ခဲ့ပြီးတဲ့အခါမှာခီရိုထီပီယာကိုပွဲပယ်ပြစ်ဒဏ်12ပွဲထိချလိုက်ပါတယ်။ဒါကြောင့်အသက်30ရွယ်ရှိတဲ့ Atletico Madrid ရဲ့နောက်ခံလူဟာတီကိုရဲ့ပွဲစဉ်12ပွဲကိုမတ်လာဂုံတီလွဲချော်တော့မှဖြစ်ပြီးတော့ Real Madrid နဲ့ Madrid Derby ပွဲမှာပြန်လဲပါဝင်ဖို့ရှိတယ်လို့ဆိုထားပါတယ်။ဖိုတိုအသင်းကတော့ဟိုတနေ့က အကစားကိလေပေါ်တူဂီစူပါဖလားမှာဘန်ဖီကာကို 9B ချန်ပီယံဖြစ်ပါတယ်။မဟာပြိုင်ဘက်ဘန်ဖီကာကိုပေါ်တူဂီနှစ်ဂိုးပြတ်နဲ့နိုင်လို့ပေါ်တူဂီစူပါကပ်ကို22ကြီမြောက်ရခဲ့တာလည်းဖြစ်ပါတယ်။ဒါနောက်ဆုံးရအကစားသတင်းတွေအကြောင်းကိုတင်ဆက်ပေးတာပါ။ UK Matchday ရဲ့ Facebook နဲ့ YouTube Channel ကပရိသတ်တွေနေလည်းလည်းအခုလိုမျိုးအကစားသတင်းတွေကိုဆက်ပြီးနောက်ထောင်ချီနေကြည့်ရှုရှင်တို့ကျွန်တော်တို့ရဲ့ page ကို like လုပ်ထားပါ၊ share လုပ်ထားပါလို့ပြောရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြသပြီးအားလုံးကိုခြေစဥ်တင်ပါရစေ။